ကျွန်တော်တို့အခုဆိုလို့ရှိရင်လိုကေးရှင်းရှာတဲ့အချိန်တွေမှာပို့ပြီးတော့အဆင်ပြေလာတယ်။ဒီရက်စလာကြီးတော့ကျွန်တော်ဘူးတကသေသွားဆရာမလို့တော့ပါဘူး။အခုကျွန်တော်တောင်းနေတဲ့ P10 Plus ကပပလေးဆိုတော့ကျွန်တော်8ထဲကိုထည့်ပြီးအလွယ်တစ်ခုသေသွားလိုက်ရတယ်။အရင်အဆင်ပြေခဲ့ဗျ။ပို့ပြီးမိုက်တာကသူကတော်တော်များများဆိုတော့ storage ကမှာကျွန်တော်ပို့ပရက်ရှင်မှာရီဆိုက်လောက်တာတွေဇူးမ်လောက်တာတွေခရော့လောက်တာတွေခရော့လောက်တာတွေမှာအရင်အဆင်ပြေတယ်။ရီဇိုလူရှင်လည်းအရင်ကောင်းတယ်။ပီ10 Plus မှာ RAM က16GB အတွက်ကျွန်တော်တို့ဒီလိုဖက်ရှင်ကိုနိုင်နိုင်နဲ့အသုံးပြုနိုင်ပါတယ်။အခုပီ10 Plus ကကျွန်တော်ဘယ်နေရာသွားသွားယူသွားပြတဲ့အရာလေးတစ်ခုပါ။ကျွန်တော်အတွက်ကဖုန်းဆိုတဲ့ဟာ Social life on Louis Nessa Temu to Kuremahom. Huawei, my pocket studio.